ဩဇာတဂရေထောင်းသုံးရခုနှစ်ဆယ်ခြောက်ခုနှစ်တော်တရင်လာပြီးကျော်ဆယ်နှစ်ရက်2016ခုနှစ်စက်တင်ဘာလ20ရက်မာလိတိုင်းဒေသကြီးချာဟိတသံမြို့နယ်မဟာလောကရန်တီအိနောယာစီရောမြတ်ကြီးပရဝုန်တွင်ရှိရနာဂရဆလီကံဓမ္မဗိမာန်တော်အတွင်ဝယ်ဆင်းကျင်းပပြုလုပ်အပ်သည်။ ဓမ္မပါရမီအသိဉာဏ်၏စတင်နှစ်ပြည့်အထိမ်းအမှတ်ဓမ္မသဘင်အခမ်းအနား၌မမြတ်မာဇေကျူပလာဇာကိုတင့်စောမောင်မန္တန္တာဝေမျိုးသမီးမလဲနန္ဒာမောင်သားမောင်လင်းနန္ဒာအောင်နန္ဒာအတွင်အမျိုးမျိုးရောင်းဝယ်ရေးမိသားစုနှင့် အပ္ပကမမြန်မာဇေကျူပလာဇာဒေါခင်အေးလနှင့်မောင်နှမများတပည့်ဆောင်ကောဇောချင်းဆောင်အမျိုးမျိုးရောင်းဝယ်ရေးမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓဟောကြားသစ္စာတရားအကြောင်းတရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏ မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအတိတ္တဂထာဝရုစုပူဇော်ခြင်းဖြင့်စတင်ကြရအောင်။ယောကပ္ပဂောတိဟိပိယပမေယံကာလံကရုံတော်ဒိဋ္ဌကရာတိခေရံကတောလောကဟိတယာနာထောနမောမံကာရုဏိကတတတ။ ယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလူလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကပ္ပအေတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မြန်ရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသော ကာလလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတော်ငယ်ရန်ဤဥစ္စာအသက်ချင်းလက်အင်ကမေတ္တာကြီးမှသမိသာနှင့်တထာဇနီဆွေညင်းကြီးဟုချက်သီးထားဝယ်ငါးဆယ်အစုအလုံးခဲရင်သောမှုတော်ကို ကရုဏာတော်ဘုရားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမြတ်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မင်းသို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတ္တတ္တဝါမြားယင်ဝေသာကဲ့သို့တနာချစ်ခင်မှာကရုဏာဆင်းဖြစ်တော်မူသော တသနာတသဝိနိယမြာစွာတတဝါဤချမ်းသာစီပါလိုလတောင်းတကုန်ပေါင်းခါသဖြင့်နာထမိညာထုရှင်တော်မြတ်ဖရာအားနမောယုသိပြောင်းပြော့မံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည် အထွေဝေတုဆင်းစစ်မသွေဖြစ်ပါစေတည်း။ဘုရားဟောကြားသစ္စာတရားစတုသစ္စာဝိနိမုတ်တော်ဓမ္မနာမနတ္ထိ ရသော်ဘုရားဟောတဲ့တရားတွေထဲမှာသစ္စာ၄ပါးကလွတ်သွားတဲ့တရားသစ္စာ၄ပါးနဲ့မပတ်သက်တဲ့တရားဆိုတာတစ်ခုမှမရှိဘူးသစ္စာ၄ပါးနဲ့ပတ်သက်တာတွေကြီးပဲလို့နေဆုံးစကြောင်းတွေကိုဟောပြောတဲ့ဇာတကဆိုတဲ့ဒေသနာမှာတောင်မှပဲသစ္စာ၄ပါးကတိတိဆိုပြီးနောက်ဆုံးမှာ သစ္စာလေးပါးကိုထည့်သွင်းပြီးတော့မြတ်စွာဘုရားဟောလို့ရှိတယ်။ဒါကြောင့်မို့ဘုရားဟောတဲ့တရားဟာသစ္စာလေးပါးနဲ့ပတ်သက်မှုတွေရှိနေတယ်။သစ္စာလေးပါးကိုမသိဘဲနဲ့လည်းမြည်သည့်ပုဂ္ဂိုလ်မှတရားတို့တရားမြတ်ကိုရနိုင်တာမဟုတ်ဘူး။
Now, so ma, this is Livago, Mati Vene, Piapsitaro, so I know what machine. This is Livago, Dima Dani, Piapsit. That's why we are already the Arori Haleve. This is Livago, Chica and Tavido. This is Livane, Mamman Bido. Now, so, and in it, that's why we are. This is the Yahoo, Shinne Hojama. They are not a Boguri Haleve. Tiaru diam yasura, Yana Yarab Shitta. This is a Livango, Machimbia, Rene, Tiaru Yavares, or a Bogule, Duma Machimu. Tajamo Yasav Yaye, this is a Didanarigo. Tamokandiga Tama Didanalu Savijanga Matilo so. Tamu Gandhika Sura Kurora in Yamshit Tishi Nale, the Ruari, Tishi Nale on Hore Teya. In Dajamu, this Alivaha, Puraye did not or Direma, Yepa Zong did not the Kupsi de Suraro, Madaja Mabo. Dajamu did it, Pura Hoja, this Adiago. นับไปคว่ยไปแล้วดีนี่แหละด่ากูฮ้อไปนับยังอาจารย์เลยดิทิสานิบาทิสานิบาเนี่ยปัดได้ไปแล้วอดอนี้ปิปิสงสงผิดอ๋อนายมาด่าจักบ่แล้วพอพระอาจารย์ได้ตนารอดีเด้แม้ทิสังกถาสุราเลยสิเด้นอกจากตายุตตะนิกายะโลสุเร นิกายงายมาบาวินဖြစ်တဲ့จำมาแล้วเวทิสสะตันยุตตะဆိုပြီးတော့ทิสสะเนี่ยปัตติတဲ့เทศนารอดิ ထုံးတို့ပြီးအခုဒီကနေ့သစ္စာအကြောင်းကိုရှင်းလင်းဟောကြားဖို့ပါအလုံးသိကြတဲ့အတိုင်းသစ္စာဆိုတာဘယ်နှမျိုးရှိတယ်လဲဒါကိုအရင်ကြည့်ဖို့လိုတယ်ပေါ့နော်သစ္စာလို့ဆိုတဲ့သစ္စာ၄ပါးကိုရည်ညွှန်းတာလားလို့ဆိုတော့မဟုတ်ဘူးအဲ့တော့သစ္စာဆိုတဲ့စကားလုံးဟာမဂ္ဂနာကိုဖော်ပြတာဖြစ်ပေမဲ့လို့ มัมมะมกันนี่ก็เลยเวทิสสาโลอยู่ซะจ๋าได้ရှိတယ်ပေါ့အဲ့တော့သစ္စာဆိုတဲ့စကားလုံးเนี่ยဖော်ပြနိုင်တဲ့အရာတွေဖော်ပြထားတဲ့အရာတွေဟာဘယ်နှခုရှိတယ်လဲဆိုတာကိုဘုန်းကြီးတို့ရှင်းဥစွာမှတ်သားဖို့သစ္စာဆိုတဲ့စကားလုံးအောက်မှာသစ္စာ၅မျိုးခွဲပြီးတော့ဟောထားတာရှိတယ်သစ္စာ၄ပါးနဲ့မဆိုင်ဘူးသစ္စာအမျိုးအစား၅မျိုးဆိုပြီးတော့ဟောထား ခွဲခြားပြီးတော့မှတ်သားထားဖို့ပေါ့နော်နံပါတ်1ကပါတော့ဆိုရင်ဝါစာသစ္စာဝစီသစ္စာလို့လည်းဆိုတယ်ပြီးတော့ဒီမှာတော့ဝါစာသစ္စာလို့သုံးတယ်စကားပြောတဲ့အခါမှာမူသားခင်လို့ပြီးအမှောင်ကိုပြောတာကြတော့ဝါစာသစ္စာမှန်ကန်တဲ့ပြောစကားသို့မဟုတ်ပြောစကားရဲ့မှန်ကန်မှုလို့ ตาเลยเวทิสสาตะคุกอนิเนี่ยมัดตายอ่ะวาสาทิสสาสกายะมังกันหมดตมวสีทิสสาสกายะมังกันนอกตะคุกก็รวิริติทิสสาเด้ช่องจิตมุหาเลยเวมังกันเนี่ยช่องจิตมุเนี่ยปะทะไปแล้ววิริติก็เลยเวทิสสาโตรู้สู้ နောက်နံပါတ်3ကျတော့ဒိဋ္ဌိသစ္စာအယူဝါဒတွေနဲ့ပတ်သက်လာတဲ့အခါမှာလဲဣဒမေဝသစ္စာမောဂမဉ္ဇဉ်သူ့အယူသာမှန်တယ်တခြားတွေမမှန်ဘူးလို့ဆိုပြီးတော့ပြောတဲ့မိစ္ဆာအယူဝါဒတွေကလည်းသူတို့ကိုသူတို့သစ္စာလို့ပဲပြောတာပဲသစ္စာတရားသစ္စာတရားနဲ့ပြောကြတယ် အဲ့ဒီအမြင်နဲ့ပတ်သက်တဲ့သစ္စာတွေကိုတော့ဒိဋ္ဌိသစ္စာလို့ခေါ်တယ်။ဟောနောက်တစ်ခုကတော့
Paramattha Tissa. Paramattha Sura. Amien Zong Tissa. Amien Zong Tissa. Ultimate reality look. English look. Piane Kaja. Ultimate Sura. Senzo. Senmien Zong. Amandaya. Paramattha Tissa look. Diniyama Tamuti Tissa Sura. Uroma Piyahu. Tissa Nam Yu Quaret him. Brahmata desa sura, do of your own, so Mediane, Nevan, Brahmata desa, to do your now. Nam you, Nana Bajaro, Ria desa, Ria Boguri, Diare desa, Domo, Ria, Miare, Yasavia, Hojare desa, Puda Hoja, desa, Diasura, Ria desa, so. At a pound like that, Kajaro. Diniyama tissa ye sagalong ye oma shinai ne hat nga uthop pya tha no nga uthop pya tha di the ma ma pa ra ri le shi de de vyamana tissa lo so ra le shi de de no ai di vyamana tissa ro tamuti tissa ro so ra wo di the ma the bi ma pyo loka ma pyo de tissa ri a nya yi shi de the me di ma Pali go coca bido, pure like that, this, nam yobe, without remember, did you shame yata? Hello, Sheuza, this, nam yu, this, I yet, this, I saw that Zagalonga, Popyare, Jao Yang, nam yu, she did, to the song, no? Was he this, I yet, Wiradi, this, I yet, Tati, this, I yet, Brahmata, this, I yet, Ria, this, I yet, did you, nam yu, she? Eating of your ma, Buddha Hoja, Tissa de Asudima, Ria Tissa of Yora, Ria Tissa. Come me, the message of the Yama, yes of Yahore. Doka, Ria Tissa, Doka the Mureo, Ria Tissa, Doka Nirodo, Ria Tissa, Doka Niroda, Kamini, Ria Tissa. The chant is sarine. Matura go. Kanta tabiro. This answer is a galonia shema, ria tessa. But a neighbor go loge in Nepogura and Bogureha, ria tessa, surau, Madiven and neighbor who yabo, Miss Pinna. Ria tessa go, Madiven, Payayahana, sura, lemma shibu. Ria tessa go, Madiven, Wosayagani, Santa Dore, sura, lemma shibu. Tadamu. This answer at him, the Ria desaha, Yichizome Mangane alone Mangane desadiado. A lawyer man loa machine, Mandiamo. Did this idea, Yichizome, to the soul. Lady Sierra Yigado. Do you ever matter to be no call it? Then you dig out more jamma. ตัวตัสสาเนี่ยอุคเวปยัตถาราชื่อเตะตบาวะทิสสาเนี่ยปรมัตถทิสสาဆိုပြီးတော့ปรมัตถทิสสาကိုမှာလीตบาวะทิสสาเนี่ยอริยทิสสาဆိုပြီးနှစ်ခုထွဲပြတ်ဟုတ်တบาวะทิสสาเนี่ยปรมัตถทิสสาอริยทิสสาปรมัตถทิสสาကိုตบาวะทิสสาเนี่ยอริยทิสสาလို့နှစ်မျိုးခွဲပြတ် အဲ့ဒီမှာဒေရီဆရာတော်ကြီးရေးထားတဲ့သစ္စာနဲ့ပတ်သက်ပြောမှာဆိုသမုဒိသစ္စာကစပြီးတော့သမုဒိသစ္စာဆိုတာလူတွေရဲ့ရှားမှာမှန်ကန်တယ်သို့တော့ပရမတ္ထသစ္စာရှုထောင့်ကကြည့်မယ်ဆိုရင်သမုဒိသစ္စာမှားနေတယ်လုံးဝမှန်ကန်တဲ့အမှန်မဟုတ်ဘူးတဲ့ဆိုတော့ လူလို့ခေါ်တယ်သဝုဒိသစ္စာဘိုင်းကနေကြည့်မယ်ဘုန်းကြီးတဲ့လူဝကြောင်းတဲ့နော်ဖရာတဲ့ဒီလိုခေါ်တာတွေရှိတယ်ပေါ့ခေါ်အဝတ်စားနဲ့ပတ်သက်ပြီးဒါကသင်္ကန်းဒါကအမျိုးသားဝတ်စင်တာဒါကမျိုးသမီးဝတ်စင်တာနဲ့ဝတ်စားနဲ့လည်းသဝုဒိသစ္စာအနေနဲ့ခေါ်တယ်သဝုဒိသစ္စာရှုထောင့်ကနေကြည့်မယ်ဆိုရင်မှန်နေတာ
ตมุติสุราติงเกตวาสนาติสสังโลกตมุติการณานุสุเรตะลูดาเรอติมัตปิฏฐาราဖြစ်တော့จ้ะลูดิตัมมัตถาราဖြစ်တော့จ้ะပြောရတဲ့မှန်တယ်အခုဒီယရဏဂရဗိမ္မာန်လို့ဆိုပြီးတော့ဒီအစာအုံးကြီးကိုနာမည်ပေးထားတာနာမည်ပေးထားတဲ့အတိုင်းမှန်နေတာတမုဒိသစ္စာရှုတော်ကနေမှန်တယ် အဲ့ဒါလို့အများကအတိမတ်ပြုတ်ထားတာဟုတ်ဂျန်နရယ်ကွန်ဆန်ဆပ်ဂျန်နရယ်ကွန်ဆန်ဆပ်အများကအတိမတ်ပြုတ်ပြီးတော့ထားတဲ့အမှန်တရားလို့ဆိုအဲ့ဒီအမှန်တရားသည်အများကအတိမတ်ထားတဲ့အမှန်တရားဖြစ်တော်လဲပရမတ္ထသစ္စာရဲ့ရှုတော်ကကြည်လိုက်လို့ရှင်မှားတော့ပြန်ရောမှားတော့တယ်လူလို့ခေါ်တာလဲမှားတော့တယ် ဘာကြောင့်မှားတော့လူဆိုတာဘယ်ဟာလဲလို့မေးပြန်တော့ရှာမတွေ့တော့ဆယ်လေးကယရနာကရဓမ္မပိမာန်ကြီးဆိုတာဘယ်ဟာခေါ်တာတော့တခုချင်းကံမေးကြည့်လေတိုင်ကိုခေါ်တာလားဆိုတော့တိုင်ကတိုင်ပဲနာယံကိုခေါ်တာလားအမိုးကိုခေါ်တာလားမျက်နှာချက်ကိုခေါ်တာလားဆိုရင်ယရနာကရဆိုတဲ့အဆောက်အဦးကြီးကပျောက်သွားပြန်စစ်စစ်ကြည့်လိုက်တဲ့အခါကျတော့ပျောက်သွားလို့ရှင်ဒါမမှန်ကန်ဘူးလို့ပြောတာပေါ့ ဥမာမဲ့တစ်ပင်တစ်ပင်လူတွေကခေါ်ကြတယ်တစ်ပင်တစ်ပင်အဲ့တော့တစ်ပင်မှာရှိတဲ့အစိပ်ပိုင်းတွေကိုကင်ပြီးတော့မေးကြည့်ပါလားမင်းတစ်ပင်လို့ပြောနေတာအမြင့်ကိုပြောတာလားလို့ဆိုမဟုတ်ဘူးအမြင့်ကအမြင့်ပဲပင်စီကိုပြောတာလားဆိုမဟုတ်ဘူးပင်စီကလည်းပင်စီပဲဒါဖြင့်အကိုင်းကိုပြောတာလားဆိုမဟုတ်ဘူးအကိုင်းကလည်းအကိုင်းပဲအရွက်ကိုပြောတာလားဆိုအရွက်ကလည်းအရွက်ပဲလीအပွင့်ကလည်းအပွင့်ပ
ตะคู่สิไก่เมไล่ลงสิติเป็นหาเปี่ยวตัวเบหาติเป็นขอราลงซะชาลงด้วยတော့အခုလဲအစာဦးကြီးကိုဘယ်ဟာခေါ်ราลงလို့တခုစီไก่ပြီးတော့မေးတဲ့အခါကျတော့ပြောစရာအကြောင်းမရှိဘူးလူမှလဲထို့တူပဲခင်ဗျားအစိတ်ပိုင်းနေရှိတယ်အကြမ်းမြင်ပြောမယ်ဆိုရင်ခြေတော်ရှိတယ်လက်ရှိတယ်ခန္ဓာကိုယ်ရှိတယ်ခေါင်းရှိတယ် ကောင်းကိုလူလို့ခေါ်တာလားဆိုဘယ်မှာတော့ကောင်းအောင်ကောင်းအောင်ပဲပေါ့လက်ကလည်းလက်ပဲခြေတော့ကလည်းခြေတော့ပဲဟောတခုစီသူ့ဟာနဲ့သူနာမည်တွေရှိနေတော့လူဆိုတာလိုက်ရှာကြည့်လိုက်တဲ့အခါလူရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေသာကုံသွားရောလူဆိုတာရှာတွေ့ပါမှာမဟုတ်တာကားဆိုတာရောဒီတိုင်းမဲ့လေတခုစီတခုစီတစားစီဖြုတ်လိုက်လို့ရှိရင်ကားဆိုတာခေါ်ဆရာမှမရှိဘူး သူကနဲ့သူနာမည်တွေကရှိနေပြီသားဖြစ်တော့ကားဆိုတာဘယ်မတော်လို့မင်းကားပြောက်သွားတယ်အဲ့ဒီလိုဟာမျိုးကိုသမုဒိသစ္စာအများကကားလို့ခေါ်ထားလို့ကားဖြစ်တာအများကလူလို့ခေါ်ထားလို့အများကသစ်ပင်လို့ခေါ်ထားလို့အများကအဆောက်အုံလို့ခေါ်ထားလို့ဒီနာမည်တွေဖြစ်နေတာတကယ်တော့ပရမတ္ထသစ္စာရှုထောင့်ကနေကြည့်လိုက်မယ်ဆိုရင်သမုဒိသစ္စာလွဲမှားသွားပြန်ရောမမှန်ကမယ် အဲ့တော့လုံးဝမှန်တယ်လို့ပြောလို့မရဘူး။မှားနေပြန်ပြီကွာ။ဒါဖြင့်ပရမတ္ထသစ္စာကိုလည်းပဲသဘာဝသစ္စာအရိယသစ္စာလို့ခွဲလိုက်တဲ့အခါမှာကုသိုလ်ဆိုတာကုသိုလ်ကိုဘယ်လိုခေါ်တော့ကုသိုလ်ရဲ့အဓိပ္ပာယ်ကိုဘယ်လိုဖွင့်အောင်ဆိုကုသလအနဝိဇ္ဇဒုက္ခဝိပါကလက္ခဏာတဲ့ကုသိုလ်ဆိုတာချမ်းသာတဲ့အကျိုးကိုထုတ်လို့ကုသိုလ်လို့ခေါ်တယ်။ ตาตบาวะชุดองค์นี้เปลี่ยวไล่ตาแกหอบีกุตุลุลุลุบัวยောက်ล่ะนับผิดล่ะลุบัวยောက်ล่ะตุกขวิปากะก้องတော့အကျိုးကိုကုตุဟာထုတ်တယ်လို့ဆိုတဲ့အခါမှာလူဘัวยောက်လာတဲ့အခါမှာဟိုရတာတို့နားရတာတို့တရားရတာတို့မရှိဘူးလားအဲ့ဒါနေအကောင်းလို့ပြောမလား โอจินนาจินเตจินဆိုတာတွေကိုဆင်းဒုက္ခလို့ပြောမလားဒုက္ခလို့ပြောမလားဒုက္ခလို့ပြောတာခုနကတော့ပြောတယ်လေလူဘဝဆိုတာကုသိုလ်ကောင်းမှုရဲ့အကျိုးလို့ဆိုကုသိုလ်ကကုသလသုခဝိပါကလက္ခဏာချမ်းသာတော့အကျိုးကိုထုတ်တယ်လို့ဆိုရတဲ့နဲ့လူဘဝဖြစ်လာတော့โอจินนาจินเตจินဆိုတာကြတော့ချမ်းသာတဲ့အကျိုးဟုတ်ပါ့မလားအဲ့တော့
ตบาวะเตียดีเป็นเลยอริยะทิสสาชุรังกันนี่จิไลดูแลมานี่เปียนเนาะสวาสุทุกขเวรณาเด้ตบาวะชุรังก็บอกทุกขเวรณาฉันน่ะเรฉันน่ะเรสรุปทุกขเวรณาหาผิดพอลาพี่รอเปี่ยวตัวเด้ไม่เมยอุอเนสสะเสร็จแล้วเนสสันตันทุกขเนี่ยไม่เมยรู้สิทุกขเด้สรุป ลูเรียทุกข์ทุกข์เนี่ยขอนี่จ้ะล่ะฮะไม่เมยได้ด้วยจังไม่เมยได้ชุรังกันนี่จิไปสู้ยินทุกข์หลุขอแล้วเปียเออทุกข์สรว่ามันมาล่ะถ้าว่ามันน่ะไม่เข้าเปียเข้ากันล่ะตบาวะชุรังกันจิได้ทิสสาดีเป็นเลยอริยะทิสสาชุรังกันนี่จิไล่รู้สิอมาผิดตัวเปียลงว่ามันเนี่ยลุเปียวลุไม่อยากเปียเอ้อแล้วเลยนี่เสียรอยี่อ่ะเพ่เปีย เนาะแกไปจ้ะรอลงอํามันเนาะสิฮอดิปรมัตถทิสสาเนี่ยมาอริยทิสสาจ้ะรอลงอํามันเนาะสิริอริยทิสสาจ้ะรออุปาทะเนี่ยขันธ์5นะเนี่ยทุกขทิสสาลูกแล้วสอบญาติหลุฮ้อไล่เออแล้วขันธ์ส่วนที่เป็นทุกข์ฤทธิ์เนี่ยป่าดาเว้ยกุฏุฤทธิ์เนี่ยป่าดา สังขารนี่ดองบาดิเอ้อฤาอารมณ์ของทุกขทิสสาหลุขอไล่ได้ไอ้คาจารย์ทุกขทิสสาก็หลุดได้เตียาสิได้หลุดล่ะไม่ใช่หรอกกูตลอดทุกขทิสสาเนี่ยอาจารย์นี่เนี่ยตมุริยะตนาสรว่าทุกข์อะไรก็เลยทุกข์ได้ปาราเวนี่เออทุกขตมุริยะสรดิทิสสาก็หลุดทําไม่ใช่ที่ด้วยจ้ะเบชุรังก็จิจิทุกข์ ทุกข์หลุดเยอะนะฮะลงว่ามันนี่เออริยทิสสาสุระอมามะชีเดอมันเดียตมุติทิสสาสุระอมามะเกณฑ์ดีเดอมันเดียปรมัตถทิสสาเรมาตบาวะทิสสาสุระอมามะเกณฑ์ดีเดอมันเดียฮอริอริยทิสสาสุระอมามะเกณฑ์เสนเดอมันเดียลูกเลยที่สารอย่างนี้ดูเข้าใจนะแต่เล่มมาด้าเสียดูเข้าใจ เออทีนี้มาตายมาอริยทิสสาเนี่ยสอบยาอริยทิสสาพอเลยทิสสานังสะดุโรปะทาทิสสาเลวะเรมาสกะลงลีลงอไปเลวะเนี่ยเปียวเนี่ยทิสสาฮะเนาะอกองซุมเมญะซุมเมลูกเนี่ยสอบยาพอสกะลงนี่สกะไปเลกุสรว่าเปียวล่ะทุกข์ อริยทิสสาทุกขตมุเรโยอริยทิสสาทุกขนิโรโรอริยทิสสาทุกขนิโรธกามินีปฏิวิราอริยทิสสาหอริสกะลงลีลงสกาวาจาลีลีกุเนี่ยหอริทิสสาอมาเกณฑ์เสนเนี่ยทิสสาเตียเวโดยเฉพาะจาเตียเรามาเนี่ยสอบยาดีทิสสาดีกะถาไปแล้วขอเก พยายามเพียรเดชเชิงอาสาวีดีเดชสาวดีกัตถาหอระเอ็นได้จังหวะทิสสะมีมีวิชิตเทมีอริยทิสสาสุระอมาเกณฑ์เสนทิสสาเดียเวชเดดาวเจ้าพยายามลุอริยทิสสาลุขอดเลยเส้นอาชีพอริยสุระสกลงหัวเชี่ยเทระเป็นลุเทพเลยลุสุ อริยาอิมานิปฏิเวสันติตัตมาอริยทิสสานิติโอสถีนุอริยทิสสานิติโอสถีอริยาปกุริฮะเนี่ยพิเศษเนี่ยอริยาตุโรสินิตัวโมยะสาวพยากรมยัดดีฮะดีเดียรู้ติสิโรมุจาระถ้าจะมโนอริยารู้ติเด แต่ยาลุสโลเรได้เป็นอริยารุตีเรมันเดียอริยทิสสาสุราอริยปกุริตีเรมันเดียตัวโมอริยพิเศษยศสวาบยาตีเรามูเรมันเดียลุที่ได้เป็นสโลเรเนาะถ้าได้เป็นก็บารมีอริยตัตติสานิอริยทิสสานิโลกามามยศสวาบยาอริยลุขอเลย เนี่ยมีเดชผิวเส้นเนี่ยเอริมีเดชผิวเส้นเนี่ยยศสวาบยาก็ขอจาระพิจารณา
ยัสสวะพะยาเยโกไบนเตยาဖြစ်တယ်ဒါကြောင့်မို့တာမုတ်ကံတိကဓမ္မဒေသနာသူမြတ်ရှင်ကတစင်ကြားပြီးတော့တစင်ပြောတဲ့တရားမဟုတ်ဘူးကိုယ်တိုင်သိတဲ့တရားအဲ့ဒီကိုယ်တိုင်သိတဲ့ယัสสวะพะยาเยโกไบนเตยาဖြစ်တော့ကြောင့်အရိယတသစ္စာနိအရိယတသစ္စာနိတဲ့အရိယဖြစ်တဲ့ယัสสวะพะยาเยโกไบတစ္စာအမှားကင်းစင်တဲ့တစ္စာလို့ ဒီအဓိပ္ပာယ်နဲ့လေအရိယတ္တစာလို့ခေါ်တယ်ဒါနံပါတ်နှစ်အဓိပ္ပာယ်နံပါတ်သုံးအဓိပ္ပာယ်ကတော့ဘာလို့ဆိုအရိယဘာဝသိဋ္ဌိတော်အရိယတ္တစာလေးအရိယဖြစ်ကိုရောက်စေတယ်နော်ဒါလည်းပဲယောက်ျားဘုရားဟာဘုရားဖြစ်သူရောက်တာဘာကိုသိလို့ဘုရားဖြစ်သူရောက်တာတော့လို့မေးလို့ရှင်ဒီအမှန်တရားကိုသိလို့ရောက် အကယ်၍သာ၆နှစ်ပတ်လုံးဒုက္ခရစရိယာကြည့်နေတော့ဘုရားမဖြစ်ဘူးလေဘာဖြစ်လို့မဖြစ်လဲဒီအမှန်တရားလေးမျိုးကိုမသိလို့ဘုရားမဖြစ်ဘူးဒီအမှန်တရားလေးမျိုးကိုသိလိုက်မှမြတ်စွာဘုရားဟာအရိယဆိုတဲ့မြင့်မြတ်ဖြစ်စုတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ထို့တူပဲသောတာပန်တဂရဂံအနာဂံယဟန္တာလို့ဆိုတဲ့အရိယသူတော်စင်တွေဟာလည်းပဲ ဟောဒီသစ္စာလေးပါးကိုတိမှသူတို့ဟာအရိယဖြစ်ကိုရောက်အကယ်၍သစ္စာလေးပါးကိုမသိဘူးဆိုလို့ရှိရင်သူတို့ဟာအရိယဖြစ်ကိုမရောက်နိုင်ဘူးဒါကြောင့်မို့အရိယဖြစ်ကိုရောက်စေတတ်တဲ့တရားလို့ဒီလိုလဲဆိုတယ်ပေါ့နော်ဒီလိုလဲဆိုဟောနောက်ဆုံးနောက်တစ်ခုကျတော့ဘာလဲဆိုရင်အရိယနိသစ္စာနိအရိယသစ္စာနိအရိယရဲ့အဓိပ္ပာယ်က ပြောတဲ့အတိုင်းမှန်တယ်။ဘယ်မှာခြင်းမရှိဘူး။တစ်မျိုးတစ်ပုံမဖြစ်ဘူး။မှန်မှန်ကန်ကန်ပြောတဲ့အတိုင်းမှန်ကန်နဲ့အရိယဆိုတာမှန်ကန်သောသစ္စာ။လုံးဝအလွယ်မှမရှိတဲ့အမှန်ကင်းစင်တဲ့သစ္စာဆိုတဲ့ဒီအဓိပ္ပာယ်ကိုလည်းအရိယသစ္စာလို့ခေါ်တယ်။အလုံးပေါင်းလိုက်တဲ့အခါကျတော့၄မျိုး ဘာကြောင့်အရိယသစ္စာခေါ်တယ်လဲဆိုတာ၄မျိုးနဲ့ပြအရိယပုဂ္ဂိုလ်တို့သိသောကြောင့်အရိယသစ္စာလို့လည်းခေါ်တယ်အရိယဖြစ်သောမြတ်စွာဘုရားရဲ့အမှန်တရားဖြစ်သောကြောင့်လည်းအရိယသစ္စာခေါ်တယ်အရိယဖြစ်ကိုဖြစ်ပေါ်စေတတ်သောကြောင့်လည်းအရိယသစ္စာလို့ခေါ်တယ်အမှားယွင်းမရှိသောအမှန်တရားဖြစ်သောကြောင့်လည်းအရိယသစ္စာလို့ခေါ်တယ်လို့ဟောအရိယသစ္စာခေါ်ဖို့ဒီလိုစာပေကျမ်းကနေလို့ဖွင့်ထားတယ်နော် အဲ့ဒီဖွင့်ထားတဲ့အတိုင်းမှတ်သားဖို့ဒါဖြင့်သစ္စာမှန်နေဆိုတာဘယ်ဟာကိုပြောတာလဲသူကလည်းသူဟာသူအမှန်လို့ပြောကြတာပဲလေဘယ်လိုဟာမှအမှန်အစ်စ်လဲလို့ကြည့်လိုက်သစ္စာဆိုတဲ့အဓိပ္ပာယ်ကဘယ်လိုဟာလဲပကတိမျက်စိကမြင်တဲ့အရာတွေဟာတကယ်တော့အမှန်တရားတွေမဟုတ်ဘူး စိတ်ရဲ့ထင်မြင်ယူဆချက်မြတ်တာဖြစ်တယ်ပေါ့ပကတိမျက်စိကမြင်တဲ့အရာတွေအမှန်တရားလို့ဆိုလို့မရဘူးအဲ့တော့ပညာမျက်စိနဲ့ကြည့်တဲ့အခါမှာအမှားမှန်ဆိုတာတွေ့လာနိုင်တယ်အဲ့ဒီမှာသစ္စာဆိုဒီမှာအမှားယွင်းမရှိတာဘယ်လိုမှားတော့ဆိုတော့ညက်လက်ဆရာတယောက်ကနေပြီးတော့ စက္ကူဇာလေးတွေကိုခောက်ဆွဲလုပ်ပြလိုက်တယ်။တကယ်ကတော့စက္ကူလေးတွေကြိုက်ထားတဲ့စက္ကူအမြင်လေးတွေအဲ့ဒီစက္ကူမြင်လေးတွေကိုတခါတည်းအခါနဲ့ထည့်ပြီးတော့ဟောတော့ခောက်ဆွဲဆိုပြီးပူပူနွေးနွေးလူတွေရဲ့မျက်စိထဲမှာခောက်ဆွဲဖြစ်မသွားဘူးလား။မျက်လက်ဆရာကစက္ကူတွေကိုခောက်ဆွဲလုပ်ပြတယ်။ဒါပေမဲ့မြင်တဲ့ပုံစံတွေကတကယ်ခောက်ဆွဲလို့ထင်တာပဲ။ခောက်ဆွဲနဲ့လုံးဝတူသွားတယ်။ မျက်လက်သမားပြတာမျက်လက်ဆိုတာကြည်ဘူးနေကြတာပဲလေအဲ့ဒီမျက်လက်သမားပြတဲ့အရာတွေကအစစ်မှန်တစ်ခုမှမဟုတ်ဘူးအတွေ့အကြုံတွေကြည့်ပဲအကုန်လုံးထင်းအောင်မြင်အောင်တွေကိုပြတာအဲ့တော့ဒီမျက်လက်သမားကပြတဲ့လွယ်လွယ်မှန်မှန်လူတွေရဲ့အသိစိတ်တွေမှာ မမှန်မကန်တာတွေကိုမြင်ရတာကိုအမှန်လို့ပြီးတော့မြင်နေရတဲ့
เนี่ยแหละอัตตะเนี่ยแลซ้าปะได้หาမျိုးမဟုတ်เสียဘူးတဲ့ပညာမျက်စိနဲ့တေချာစူးစမ်းလေ့လာကြည့်တဲ့အခါမှာတကယ်ကိုအစ်မန်တပါဝပညာမျက်စိနဲ့ကြည့်လုံးဝပြောင်းလဲမရှိအမှားကိစ္စနဲ့အမှန်တရားမှာတစ္ဆာလို့ခေါ်တယ်ဒါတခုနောက်တစ်ခုမမမကံမြင်ရတာတွေကဘာလို့ဆိုလို့ရှိ มรีสีวะวิตังวะระโกมรีสีဆိုတာတန်လျက်ကိုပြောတယ်တန်လျက်ကိုရေထင်လို့ရွှေသမင်အလိုက်မားတယ်ဆိုတယ်ပမာစကားမှာတောင်ရှိတယ်လေအောက်ကအပူငွေလေးတွေကတက်လာတယ်အပေါ်ကနေရောင်လေးထိုးလိုက်တယ်ဆိုရင်အပူငွေလေးတွေနဲ့နေရောင်ချီနဲ့ဘာဖြစ်နေတော့ဆိုလိုင်းကရက်ကလေးတွေခရက်လေးတွေထနေတယ်လို့ ชีวิญญีบอกว่าไล่แก่เลยฤทธิ์ถณีดุลุเทียนออมเพลล่ะตะแกตั้วจีတော့บ่มาบ่ရှိဘူးตันเลยะဆိုတာအဲ့ဒါအဲ့ဒီตันเลยะဆိုတဲ့အရာဟာနွေရာသီတွေမှာเนาะမြေကြီးကထွက်တဲ့အငွေတွေနဲ့အပေါ်ကနေရောင်နဲ့ပေါင်းဆက်ပြီးတော့လှိုက်လှိုက်လှက်လှက်နဲ့ရေကရဲလေးတွေထသလိုထင်ရမြင်ရတဲ့အရာမျိုးကလေတကယ်ตั้วကြည့်တဲ့အခါကျတော့ အဲ့ဒီလိုအစ်မန်မဟုတ်တာမျိုးမဖြစ်ရဘူးတဲ့တန်လျက်လိုဟာမျိုးမဖြစ်เสียရဘူးတကယ်ကိုပညာမျက်စိနဲ့ကြည့်တဲ့အခါအမှန်တိုင်းတွေ့ရမယ်အဲ့ဒါမှတစ္ဆာလို့ဒီလိုဆိုတာဟောနောက်တစ်ခုကတော့မြန်မာလူမျိုးတွေကလည်းထင်ရတယ်လေ လူတွေရဲ့တဏ္ဍာမှာပါရှိတယ်ဝိညာဉ်ကောင်းရှိတယ်လက်ပြာကောင်းရှိတယ်ပြောကြတယ်လက်ပြာနှုတ်သွားတယ်လို့လက်ပြာခွဲတယ်လို့အသက်ထွက်တယ်လို့လူတွေပြောလို့ရှိကြတယ်တကယ်တော့အဲ့ဒီဝိညာဉ်ကောင်းလက်ပြာကောင်းဆိုတာလူရဲ့ခန္ဓာကိုယ်ကနေထွက်သွားတာတကယ်ရောရှိသလားလို့ဆိုမရှိဘူးလူတယောက်သေပြီးဘယ်သွားဝင်စားတယ်ဟုတ်ဆွလမ်းမှုတစ်ခုသာဖြစ်တယ် ဒီကနေ့ခန္ဓာကိုယ်ကနေထွက်သွားတာဆိုတာတခုမှမရှိဘူးပြောတော့ပြောတာပဲအသက်ထွက်သွားတယ်လို့လည်းပြောကြတယ်သို့တော့အသက်ဆိုတဲ့ဇီဝိတအပြင်ထွက်သွားတာတခုမှမရှိဘူးနောက်ဘဝသွားဝင်စားတာလည်းတခုမှမရှိဘူးဒါဖြင့်မရှိဘဲနဲ့ဘာဖြစ်လို့တော့ဒီဘဝကလူတယောက်နဲ့ဟာလာအရင်ဘဝကလူတယောက်နဲ့ဒီဘဝလူတယောက်ဆက်ဆက်မှုကဘာကြောင့်ရှိတာတုန်းဆိုအကြောင်းအကျိုးအနေနဲ့သာဆက်ဆက်တာ ทุกขณะกองอ่ะถั่วตั้วไปโหตะคู่ตั้วผิดตาဆိုတာမျိုးอ่ะလုံးဝမရှိဘူးတဲ့အကြောင်းအကျိုးအနေနဲ့သာရှိတယ်လို့ဒီလိုဆိုတာเนาะအဲ့ဒါလို့မမြင်မဲနဲ့အရပြောပြောသလိုဆိုရင်ဝိညာဉ်လေးထွက်သွားပြီးတော့နောက်ဘဝကိုဝင်စားတယ်လက်ပြာကောင်လေးကထွက်သွားပြီးနောက်ဘဝဝင်စားတယ် spirit လို့လဲခေါ်တယ်ဆိုးလို့လဲခေါ်တယ်တိဘက်တွေရဲ့အယူအဆဆိုလို့ရှိရင် 49ရက်ထွက်သွားတဲ့အသက်ကလေးက49ရက်ဒီအတ္တလေးကဘဝတိတ်ကူးရရအတွက်နေရာရှားနေတယ်49ရက်ကြာဗမာတွေကြတော့အဲ့လိုမဟုတ်ဘူးခုနှစ်ရက်အိမ်ပေါ်ကမဆင်းဘူးဆိုပြီးတော့ဒီလိုထွက်ကြဘာကမဆင်းတာတော့ဆိုဘာမှမရှိဘူးเนาะအဲ့တော့မဆင်းဘူး669669လုံးနေတော့အဲ့ဒါပြိတ္တာဖြစ်နေတာပဲပြော ဝိညာဉ်မဟုတ်ပြိတ္တာဖြစ်နေသူတို့သာယူဆတေရာနဲ့တပြိုင်နက်နောက်ဘဝဆိုဒီဘဝချုပ်တာနဲ့နောက်ဘဝတစ်ခုဟာရပြီးသားဖြစ်သွားပြသူပဲဖြစ်ဖြစ်အနန္တရပစ္စယောဆိုတာအလုံးသိနေကြအနန္တရပစ္စယောဆိုတာအချမ်းမဲ့ဆိုဒီမှာအချမ်းမရှိတာကိုပြောတာဒီကသေလိုက်တာနဲ့တပြိုင်နက်ပရိသေတွေစိတ်ပေါ်လာတာဒီနှစ်ခုကြားမှာတခြားတစ်ခုခြားသွားတာမရှိဘူး สุติกานี่ปริตฤทธิ์ไส้ก็ชิ่นหนอกเสร็จပြီးတော့အကျိုးပေးတော့ဒါမှမဟုတ်ပฏิတန်ဓိဆိုတော့ပြန်ဆက်တာဘောရတစ်ခုချက်ချင်းရတော့အဲ့တော့ဂျာတဲ့မှာနားနေနေဖို့လည်းမရှိဘူးနေရာရှာဖို့ဆိုတာလည်းမရှိဘူးအဲ့တော့ဒိဋ္ဌိတွေအယတ်သားတွေမြန်မာလူမျိုးတွေယူဆတဲ့လက်ပြာကောင်ဝိညာဉ်ကောင်ဆိုတဲ့အယူဆဟာ တကယ်တော့လေဘာတစ်ခုမှမရှိပဲနဲ့ထင်းရောင်မြင်းရောင်အစွဲပြုတ်ပြီးတော့ပြောနေတာများလားဖြစ်တယ်။အိန္ဒိယနိုင်ငံက
Ataman lo so de atta. A yusa hale de baba shira maho bu. The chananga nega yusa de spirit so de winyang hale. Bama shira maho bu. Timye yusa jada pshede. Tira net de vyayde. Tilaida tibuama yonet nane chokwa laida. Namawama a dipora vashide. Dia chokwa de yonanga hu yonga de kuma mashibu. ဒါကြောင့်မလို့ဗမာတွေပြောတဲ့စကားကမှန်တယ်လေဘယ်သူတော့ဖြစ်သုံးသွားပြီဆိုတာသုံးသွားတာမှန်တယ်เนาะသုံးသွားပြီပြီးသုံးသွားပြီလေခေါ်တခုသုံးသွားရင်ဘာလုပ်တော့ပြန်စမယ်လေဒါပဲရှိတာတိတ်ကနေပြန်စကြလို့လို့ပဲပြောမှာပဲเนาะပြန်စတာတိတ်ကနေပြန်စတာပဲအဆုံးကနေအစဖြစ်သွားတာမဟုတ်ဘူးဒီလိုဆိုလိုတာပေါ့เนาะ အေးဒါကြောင့်ဒိဋ္ဌိတွေကျန်စပြီးတော့အယူမအယူဝါဒမမှန်မကန်ပြောဆိုကြတဲ့ဝိညာဉ်ကောင်လိပ်ပြကောင်အတ္တဆိုတဲ့အယူအဆတွေဟာအတိညာနဲ့စစ်ဆေးကြည့်လိုက်လို့ရှင်မှန်ကန်မှုမရှိဘူးတဲ့အဲ့ဒီလိုမမှန်ကန်တာမျိုးမဖြစ်เสียရပဲနဲ့တကယ်ကိုပညာဉာဏ်နဲ့ရှုမြင်လိုက်တဲ့အခါကျတော့မှမှန်ကန်တယ်ဒုက္ခဆိုတဲ့အတိုင်းမှန်ကန်နေနှိမ့်ဆက်တတ်တယ် ဒုက္ခဆိုတဲ့တရားဟာနှိမ့်ဆက်တတ်တယ်။နှိမ့်ဆက်တဲ့သဘောဟာမှန်မှန်ကန်ကန်ကိုရှိနေ။အေးနှိမ့်ဆက်တတ်တဲ့သဘာဝတရားတွေကိုစတင်ဖြစ်ပေါ်စေတတ်တဲ့သဘောတရားဟာလည်းပဲတကယ်ရှိတယ်။အဲ့ဒီနှိမ့်ဆက်တတ်တဲ့တရားချုပ်ငြိမ်းသွားပြီးတော့အင်းငြိမ်းသွားတာလည်းတကယ်ရှိတယ်။အဲ့ဒီအင်းငြိမ်မှုကိုရောက်စေတတ်တဲ့သဘာဝတရားဟာလည်းတကယ်ရှိတယ်လို့ အမှန်ကင်းစင်တဲ့တကယ်အမှန်နဲ့အရိယာပုဂ္ဂိုလ်ရဲ့အတိညာမှာတကယ်မြင်ရတဲ့တကယ်သိရတဲ့သစ္စာတရားကိုသာလဲသစ္စာလို့ခေါ်တာတဲ့ဒီလိုဆိုလိုတယ်เนาะကျန်တာတွေကခုနကတိပင်ကိုကင်မေးလိုက်လို့ရှင်တိပင်ဆိုတာပျောက်သွားတယ်လို့ပဲမှန်တရားမဟုတ်ဘူးဆိုရင်ကင်မေးလိုက်တာနဲ့မရှိတော့ဘူးပျောက်ွယ်သွားတယ်အဲ့ဒါမျိုးမဖြစ်เสียရဘူးတဲ့ အဲ့ဒါကိုရှင်းပြတာပညာစက္ခုနာဥပပရိက္ခမာနံပညာစက္ခုနာအတိပညာစက္ခုဖြင့်ပညာမျက်စိဖြင့်ဥပပရိက္ခမာနံဆူဆန်းစစ်ဆေးကြည့်တဲ့အခါမှာတဲ့နော်အဲ့ဒါလို့စစ်ဆေးကြည့်တဲ့အခါမှာတစ္ဆာဝိပရိတာတစ္ဆာဝိပရိတာဘုဒ္ဓတဘာဝေနတကယ်ကိုအမှန်ကန်တကယ်အရှိအနေနဲ့ အပြောင်းလဲမရှိအမှားရွေးမရှိတကယ်အမှန်အနေနဲ့သဘာဝအတိုင်းအတိညာနဲ့မှာပေါ်လာတဲ့ဟာမှအမှန်တရားလို့ဒီလိုသတ်မှတ်ပါတယ်ဒီလိုပြောတာเนาะအဲ့တော့အဲ့ဒီအမှန်တရားကိုဘုန်းကြီးတို့တွေမသိသေးတဲ့များကလပ်ပတ်လုံးတန်တရားဟောကလို့ဆိုတာမရှိဘူးတဲ့တန်တရားဟောကလို့ဖို့မရှိဘူးဒါကြောင့်မို့အရိယသစ္စာဆိုတဲ့အမှန်တရားကိုသိအောင်ကြိုးစားကြရတယ်ဒါကြောင့်မို့ သစ္စာဆိုဒီမှာတစ္ဆပြောတဲ့အတိုင်းမှန်တယ်အဝိပရိဒအလွယ်အမှားမရှိဘူးဘူတတဘာဝတကယ်စစ်မှန်တဲ့တဘာဝဖြစ်တယ်အဲ့ဒါဒီပဲနဲ့သစ္စာရဲ့မှန်ကန်တဲ့အနေနဲ့ပဲဖြစ်တယ်လို့ဒီလိုဆိုတာဒါမှမြတ်စွာဘုရားကဣရန်ဒုက္ခံတိတထမေတံအဝိတထမေတံအနိဉ္ဇထမေတံဆိုပြီးတော့သုတ္တံပါဠိတော်တွေမှာဟောထားတာရှိတယ် ဣရန်ဒုက္ခံဒီခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးဟာဒုက္ခပဲလို့မြတ်စွာဘုရားဟောတဲ့တရားတွေတထဟောတဲ့အတိုင်းမှန်တယ်လုံးဝအလွယ်မှမရှိဘူးဒုက္ခဆိုတဲ့အတိုင်းတကယ်ဒုက္ခပဲအဝိတထအလွယ်မှမရှိဘူးအနိညာထတခြားနည်းနဲ့မဖြစ်ဘူးတဲ့ အဲ့တော့တထအဝိတထအနိညာထဆိုတဲ့စကလုံးသုံးခုနဲ့အမှန်ကိုရှင်းပြတဲ့အခါเนาะအမှန်ကိုရှင်းပြတော့တထဆိုတာဘာပြောတာရောတထတာဆိုတာတထတာဆိုတာတန်တဘာဝဒုက္ခလို့ပြောတဲ့အတိုင်းဒုက္ခသဘောရှိကိုရှိနေရဆင်းရဲတယ်လို့ပြောတဲ့အတိုင်းဆင်းရဲမှုကတွေ့ကိုတွေ့နေရ
Eri, a si dime, a man dime shed out, the town to the call. Are we the tassara, a lawyer ma machida? Pure like there's a gadi, a man dime shed leader. Took up so that the more. Tensha si ni. A ninja tassara baro, the chan li net, mapsha town, to the summer. Ero, Vidori mega mahati gama dua, the ta. The taru, the taru, awi the taru, a ninja taru, sure, sagaloni go, shimbia de kama. The tasura, dandavawa, pure dain shitli, pure the wawa dain shita, the ta. We awi the tasura, a loema masita, pure ade. A ninja tasura, the chandine mepita, pure. To pure ade, manga melu, tirosolore. Thou widori mega pure at Saga. Widori me mahadiga pure at Saga. But in the mirror, me, Takarajaro, Povira sensually pure at Dua. The Tasura, Jatadava, what would they not tisani? To the Bawa dying to money, how they would the Talu Koran. Oh, Toka Surale, to the Bawa dying to money. Toka the Muria Surale, to the Bawa dying to money. Doka nirora surale to the bawa dying to money. Doka nirora gamini, but even a mega surale to the bawa dying to money. Oh, T. David, pure. Are we the tats or a barrows? Pure like that, Tema, eh? Pure tat at the bawa de ma. Pionwe beat up chipora, the Kuma machine. Doka suing, doka dime pide. Pionwe dora at war, doka nine pimala. Now the group yorara, Nahi, this ani, Adesani, Nama Hondi. This are Shigani, you eat Leobiro, Mamma Musura, Mapipu, Tirosolore, no? Tawara, a man of Yorubo. A ninja tasura baro, the child of our one Mapita. The child of our wasura, this are Mahotaga, this are Chilla, I'm you. Damn you, Loma Machihulu. Taga, Padina Mira met Takaraga, Puenas a carbo. A hobby. Solore debe garo, data, we data, awi data, and ninja ta, suraha, loa, loema, machide, a mandiago, solore, a markins and a mandiago, this ando covare, titacu, malaita, oh. Edo malayloshi, this asura, a mamma send it, this a maschi needed this idea, a mamma can need it, this idea, sura, she did it. Dajamu, Ria, this answer, the ma, a marking send it, this are the yard. Did you show object, did you mat? Hobby, yes, of the other king, Guram Yadu, Payalu, Tamada Moda, Go by Yamche, Mandia with Tires, or a Pago Tira, eh, do. Yes, of Yagur and Hoda at Dioba Lidoma. Sadona Ria, this and a Yetabuda, a beat the Buddha. Ria, this Alivago, a man dying Kubanyam Chen Dilu, the Tagado Araha. Puzo Ride, the Tagadam, yes of Yago, Tamadamu Dodi Vosadi, Tamadamura Payalo, Dilu Koyara. David, this Alivago Madira, Payalo Koranam, Hoguru, Sulure, Tibia, no? To go to you, Piano, Colina Mahobu Pansenda, Swahi, that is she, Unit, Piao, Colina Mahobu Kabaji will no more tie on Elu, Piao, Kora Mahobu Tamadamura, Piazo Dima, this answer that Mandia would Dima Piacore, Titicum Matabu. Hogan Logama, Pia Piane, Pioni, Daddy, Miyashi, Daddy. Eri Piore Tamadamuda, so that Piam you are. Amandiago, a man died, did it, Bogumuma, Amadamura, Piano, Colonia. The go, Pawari, Anari, the go, Shane Wari, Madame Jimavi, Gavayu, Panzene, Sunai, Soyayo, Net, Pialo, Conanu, to the John. Pialo, Conanam, how would it? Eraja, Damadamura, Sara, this are Levago, a man died, did it, Boguma, Damodamura, Piano, Koyame. T. David, Shimpiora, no? Erodi this are the Madi, the Yak.
ผู้อยู่ฤดูนี้ตันเตยอะไรมาเล่นนี่จ้ะที่ทิศาลีก็อลองกูอเจบาธรรมดีดีด้วยจ้ะตันเตยอะไรมาเล่นเลยสุราญาติสาวญาติหอบญาติญาณโหดิพอดิทิศาลีบ้างกูไม่ดีดีลูกงายอเต็นโนบาตันเตยอะไรมาอลองชี้จ้าเรตันเตยคีจีเรกูเสียดูขะมิวๆเนี่ย เลยไปปีต่อไปจะยังไงลูกนี่สาวญาติเราไม่มาดีลูกสิที่สาวเลี้ยงกูไม่ดีตอนนี้อยากขี้ฮะส่งตลอดไม่อยากเอาลูกดูดูเปล่าเอริมาพยาเป็นลูกฮอร์โรสเสด็จนางอริยะเทศนาญาทาบูดังอัตตนาอริยะเทศาเลี้ยงกูญาทาบูดังไม่ดีไม่มีเนี่ยด้วยเจ้า ตันติดันดีกับมาดันนะตาดูตาดูว่าสาดีดูทุกทุกบอกว่าทุกทุกพิเศษมาตันเดียมาชี้จ้าสาดูดีเลยจินเลยก็ยังได้สิลูกพิเศษก็พิเศษนับพิเศษก็พิเศษพิมพ์พิเศษก็พิเศษมาเข้ามืออาวุธเลยรวมหมดตัวเลยค่ะเป็นลีบุยาวเลยค่ะยาวตัวเลยตันเดียจีเดียมาอายุสองจินเลยอายุสองจินเลย เจริญแล้วพระว่าเบิดเดือดขาดสุดละขันยาอากูพูดยืนดูเดี๋ยวนี้พระว่าเบิดเดือดขาดก็อดอดแต่ตาเป็นรูปย่อเปลี่ยนอะไรทำไมเบิดดาวน์ทำไมเบิดดาวน์ทำไมเบิดดาวน์รูปพระว่าเบิดเดือดขาดจริงเลยเจ็ดดีเวดดีฮะเจ็บพระว่ายาวตัวเราดูดีเฮโอซาเซียพี่ดูดีก็ตั้งสามนี่จระถ้าพระว่าก็เบิดเดือดขาดไปเลยพระว่าเบิดอะไร เอเกวิดาเจ้าเวมหูสุนิตาสาระขยันมันหูดีเจ้าเวพิดีด้วยจังเพราะว่ากับปีไรเดียวกับเฮอลูเรมาเราเพราะว่าเวดูกรรมสิบุลาสิเดลิเขาไม่ชิวเจมันเนี่ยชิวลาเดตัวไม่ชิวเจมันเนี่ยชิวเรียนยศิมันมองเจมันเนี่ยมองเนี่ยมาตีเจนเนี่ยตีเรียนมาโอเจมันเนี่ยโอเรียนถ้าเพราะว่าเวดูกรรมดีไปดิเอเกวิดีเพราะว่ามิวไม่อยากหูสุนุสิน โอเจน่าเจนตีเจนสุรับเชื่อบ้างล่ะเชื่อไหนบูดาเพราะว่าวิดูข้าลูกพี่เราลูรีเอ๋บอกว่าวิดูข้าอูรานาราตีราเราไปขยันเลยตุลิสันเอ๋บอกว่าวิดูข้าจะรอลูรีเอ๋เห็นโอเรย์ยาวอะไรดูข้าตีดนะเดี๋ยวโอ้อะไรบอกว่าวิดูข้าลูกคนเนี่ยมาลูกพี่เรียนเนี่ยมาพี่มาคุยดีกันเนาะลูรีน้ามาลูรีมวยเดอเอ็มวยตุลิสันพี่ ในนั้นยาตัวเลยเว้ยคุยแต่ว่าเรื่องตั้งสารเรื่องว่ายาวเองตัวเย่บัวไปดูข้าเลยดูข้าชิบยังมีคุยแต่สารเรื่องมีอะไรจะเรียกตัวเองดีคุยเรื่องอะไรให้โอเรียกยันหาไปเขาก็ล่ะบัวไปดูข้าดูข้อเลยบัวจะคุยยาวตัวนู้นสิที่ดูข้าแค่น่ะนวารีเย่บัวไปดูข้าเราบ้านเราหน้าพายุทวีแข็งแข็งน่ะด่านนวารีเย่บัวไปดูข้าเว้ย ว่าเดี๋ยวจะเอาเรื่องนวาจูทูบีใครน่าสิรู้ล่ะไม่ใช่กูมีเนี่ยจะเราไปชัดดับบีรู้ไปแสดงให้มาว่าไม่อะไรแต่ยังนี่แท้บีรู้ดูเรียใครน่ะอ๋อได้เลยบอกว่าไปดูข่าวเลยเส้นนี้จะเราเลยทุกเวทีสวยทุกเวทีใครน่ารีรู้บารู้ได้บอกว่าไปดูข่าวเลยดูคนเอเรนรู้บอกว่าปีไหนเดี๋ยวดูข่าวเลยฮะมีอาชีพอะไรสิรู้อ๋อ เอริลูกบอกว่าไปดูข่าวดีกูขันซานี่อะไรฮะพามาดีลูเลยดูสิที่สั่งลีบาลูมาดีลูไม่ที่ลูสโลล่ะเนาะแล้วที่สั่งลีบาลสุราพระชอมพิธาเลสุรามาดีรับไปมาพระชอมพิธาเลสุราเลมาดีบุเป็นลูกลูกองลูกว่าเมสุราเลมาดีบุบ่มาดีดีด้วยเจ้าลูกหลานเลมีสิบุเสียดูข่าวดีมาขันซาจ้าเนี่ย เอร่างก็ยิ่งเยอะพี่รับเยอะนะยศสัญญาสตูนังอริยเทศนาญาทาบูดังอัตตนาดันติดันทีกามัตตานาตาตุตาตุวะสาธิตุเดอริยเทศนาเรื่องยศทาบูดังบัมเมียนจาโตจักทุตุบุโมวะเดมาเพราะว่าไปดูข่าวข้างซ้ายพี่รู้ชี้จานาเรตันเนียขี้เรมา ตอนหลังแกจะอะไรอยู่ที่รู้สึกว่าญาณิเอตานิเดชานิภาวนาดีตมุหะดา
เอริเทศาลีวะกูมะมังกังงามเห็นไล่ปีสุไลฐานะตะไยเนี่ยพาโกอะยิงเผยชาနိုင်တော့ဆိုဘဝနှစ်တိတမှုခတ္တဘဝကိုဥဆောင်ပြီးတော့တွားနေတဲ့တဏှာကိုဖယ်ရှားနိုင်နိုင်တယ်ဟောအဲ့တော့ဘဝကိုလမ်းပြနေတဲ့တဏှာကိုဖယ်လိုက်နိုင်တယ်ဟောသစ္စာလေးပါးသိလိုက်တာနဲ့တပြိုင်နဲ့ဘဝကိုလမ်းပြနေတဲ့တဏှာဘဝကိုရှေ့ဆောင်နေတဲ့တဏှာကိုဖယ်လိုက်နိုင်ဘဝနှစ်တိတမှုခတ္တ ละจําไม่ใช่อ๋อเผยชัดขึ้นเลยนะโอเสนะมูลันทุกขะน่ะไอ้ตนาหาทุกข์เนี่ยอเมษเป็นติปิณฑเวหาอเมษกูဖြတ်လိုက်ရင်သိတာပဲလေအဲ့ဒါလိုပဲတန်တရာရဲ့အမြစ်ဟာဘယ်သူလဲလို့ဆိုရင်တဏှာပဲပေါ့အဲ့ဒီတဏှာဆိုတဲ့ဒုက္ခရဲ့အမြစ်တန်တရာရဲ့အမြစ်ကိုဖြတ်လိုက်ပြီဆိုလို့ရှိရင်တော့တန်တရာမှာဆင်းရဲဒုက္ခဆိုတာမဖြစ်တော့ဘူးတဲ့ นัตถิฐานิปุณณโมนาวาสรเราไม่ใช่หรอกรู้สึกติปิณฑเวหาเหยตองเนี่ยเป็ดตัวเลยสิอกายแค่ดิถั่วลามาไม่หุดอกอยั่วดิถั่วลามาไม่หุดอกอป่วนดิอดีตดิถั่วลามาไม่หุดอกเอาซ้อมมาติปิญโยเซ่เป็ดตัวแล้วไอ้นั่นโหลเวตันเตยามาทุกข์เยอะยิ่งเนี่ยဖြစ်တဲ့ตนาဆိုတဲ့အမြင့်ကိုဖြတ်လိုက်တာနဲ့တပြိုင်တည်းဟောဆင်းရဲဒုက္ခတွေလုံးဝညွတ်သွား အဲ့ဒါလို့ဖြတ်နိုင်တာဟာဘယ်ကြမ်းမှဖြတ်နိုင်တာတော့ဆိုရင်သစ္စာလေးပါးဆိုတာကိုသိမှဖြတ်နိုင်တယ်လို့ဒီလိုဆိုတာပေါ့နော်ကဲဟုတ်ပြီသစ္စာလေးပါးဆိုတာအာလုံးသိကြတဲ့အတိုင်းဒုက္ခသစ္စာအတူကောင်းပြောတဲ့အခါကျအရှင်ကတော့ဓမ္မစကြာမှာပါတဲ့အတိုင်းဒုက္ခအရိယသစ္စာဒုက္ခသမုဒယောအရိယသစ္စာဒုက္ခနိရောဓောအရိယသစ္စာ ဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓခမိနိပဋိပဒါအရိယသစ္စာလို့အတူပြောမယ်ဆိုရင်ဒုက္ခသမုဒယနိရောဓမဂ္ဂပေါ့အဲ့ဒီမှာဒုက္ခဆိုတာဘာကြောင့်ဒုက္ခလို့ခေါ်တယ်လဲအရာထဲမှာပြောနေတဲ့ဒုက္ခဒီနေရာမှာဒုက္ခလို့ဆိုလိုတာလားလို့ဆို အဲ့ဒီအဓိပ္ပာယ်မဟုတ်ဘူးသူကအရာထဲမှာပြောတယ်ဆိုတာဒုက္ခဆင်းရဲတယ်လို့ပဲပြောတယ်နိဆင်းရဲတယ်လို့ပြောတဲ့အခါကျတော့ပဿံချမ်းသာတယ်လူတွေကထင်လိမ့်မယ်တပည့်တော်တို့ဆင်းရဲပါဘူးဟုတ်လားစားနိုင်တောက်နိုင်ဝတ်နိုင်စားနိုင်သွားနိုင်လာနိုင်ချမ်းသာတယ်မဆင်းရဲဘူးလို့ဒီလိုပဲထင်ပါပဲနေကောင်းချမ်းသာနေတဲ့ပုဂ္ဂိုလ်တွေကလည်းတပည့်တော်တို့မဆင်းရဲဘူးချမ်းသာတယ်ဒီလိုပဲပြော
ว่ามาเส้นเบี้ยนี่ทำยังกันแล้วบ้างฉันอะไรรู้จีบพี่เจ้ามาเส้นอะไรรู้จีบเอ๊ะแล้วจะมาดูเอริเส้นยังมีอยู่ดูการที่สารุขอร์ลาลุสมาฮอกฟูดูข้าเย่เดี๋ยวไปกูไปรูปเพื่อนทารุสดูข้าดูเย่ข้าเย่ที่จะกันลงนี่นั่งลงกูปองทารุดูสุราสัสสุเฟก้าวเนยข้าสุราเทนารีบาริคุมาเมชิกู สัสสุเฟก้าวบีเทนารีบาริคุมาเมชิเดอลกาฮาลุดีโรเดเบียลูกว่าจีไรนี่ลูกว่าจีไรเราสมเด็จนี่จะรออลกาฮาพิมพ์ตัวอุลาอาลูฮาโกเทนารีจะคุมาพิมพ์นี่ลูกว่าเราสมบิเชนี่จีไรกว่านุนุเบียวเบียวลาลาบาบาชานยันดาดาเมรันนี่เมลูเทนานี่เอล่ะไม่เนื้อ เออเทนารีฮะทุกคู่มันหอบบุมเทนารีจีเว็บเช็ดละสุดแล้วเออทุสุดละสัสสุเฟก้าวบีโรข้าสุดละกูเทนารีไม่ใช่กูเลยแต่เช่นสัสสุเฟก้าวเนี่ยสุดละพระเจ้าสัสสุเฟก้าวลงส่วนข้างหน้ากูเรียกมาอันนี้ก็อุปัตตวะเดชานาโตโตสันกุศิตาอันนี้ก็อุปัตตวะเดชานาโตกุศิตา ที่นี่ดูเรียนทาร์เรคานาบุกมาบาริลาโรกูจะชอบบาโยกาวิรนาดีฮอริคานาบุมาพิจิตรทุกขันทุกขันมันเนี่ยฮอริคานากูเนี่ยเสียดูการีมันเนี่ยฮอริคานากูมาพิจิตรเพียอันเนียรีเป็นมาพิจิตรฮอริคานาบุมาชีพจิมูจูลงลูกฟันซีขายอะไรใจเนี่ยขายอะไร เอซีดีเอ็มซีบีตีราจีราดีเซียงยาวยาราดีกวยราเจราดีเพื่อมาเพื่อได้หรือ
ขันธ์5เว้าဖြစ်တာအဲ့ဒါကြောင့်မို့လို့အနေကဥပဒဝါဒိဋ္ဌာနာတယ်ဘေးရန်အားလုံးရဲ့တရားဖြစ်နေသည့်အတွက်ကြောင့်ယောဇရာကောင်းတယ်မြူနစ်စပယ်စီပင်ကအမိုက်ပုံကြီးတဲမှာအညစ်ကြေးမှန်တဲ့များအကုန်ထည့်ထားရင်ယောဇရာမကောင်းဘူးလားအမှန်ပါဗျာအေးယောဇရာကောင်းပြီပဲပလတ်စတစ်ကောင်းတဲ့လူတွေကတော့ရှားတယ်အဲ့ဒီမှာနော်အဲ့တော့အမှန်တမ်းယောဇရာကောင်းတဲ့ခန္ဓာကိုယ်ကြီး အဲ့တော့အမှန်တမ်းယောဇရာကောင်းတဲ့ခန္ဓာကိုယ်ကြီးခါဆိုတာဘာမှမရှိဘူးဆိုတာချမ်းသာမယ်လို့ထင်တယ်ချမ်းသာမရှိဘူးလှတယ်လို့ထင်တာလည်းမရှိဘူးနှစ်သက်ဖွယ်ရှိတယ်လို့ထင်တာလည်းမရှိဘူးမြဲမယ်ထင်တာလည်းမရှိဘူးဟုတ်ကဲ့လားကိုယ်ခန္ဓာကိုယ်ကမြဲနေမယ်လို့ထင်လည်းမမြဲဘူးနှစ်သက်စရာကောင်းနေမယ်လို့ထင်တာလည်းနှစ်သက်စရာမရှိဘူးအားလုံးဟာထင်တဲ့အတိုင်းတစ်ခုမှမရှိလို့ခ ဘာမှမရှိဘူးလို့ဒီလိုပြောတာကိုထင်တာတွေပါတခုမှမရှိအဲ့တော့ဆင်းရဲဒုက္ခတွေဒုက္ခဒုက္ခပြဿနာတွေမျိုးစုံအမိုက်ပုံကြီးလို့ယွန်စရာတွေအညစ်အကြေးတွေအကုန်လုံးစုပုံနေသည့်အမိုက်ပုံကြီးလို့မိုက်ပုံကြီးဟာအညစ်အကြေးတွေစုပုံနေလို့ယွန်စရာကြီးကောင်းသလိုခန္ဓာကိုယ်ကြီးမှလည်းဆင်းရဲဒုက္ခတွေအကုန်စုပုံနေတယ်ပြဿနာတွေစုပုံအမိုက်ပုံကြီးတွေမှာကိုထင်တဲ့ရွှေစားငွေနာရှိရဲ့လား မရှိတယ်လို့ခန္ဓာကိုယ်ထဲမှာလည်းပဲနှစ်သက်မြတ်လို့ဆရာဘာတခုမှမရှိဘူးတဲ့အဲ့တော့အမိုက်ပုံကြီးလို့ဖြစ်နေတယ်ဒါကိုဒုက္ခလို့ပြောတာဟိုလိုဆင်းရဲတာကိုပြောတာမဟုတ်ဘူးเนาะဒုက္ခသစ္စာဆိုတာအဲ့ဒါကိုပြောတာတဲ့ဒါကအဓိပ္ပာယ်တစ်ခုနောက်တစ်ခါဒုတိယသစ္စာကျတော့သမုဒိယသစ္စာလို့ခေါ်သမုဒိယကိုစကလုံးလေးတွေခွဲလိုက်တဲ့အခါတန်ဆိုတာကတခု ဥဆိုတာတခုအယဆိုတာတခုတန်ဥအယသုံးခုခွဲတန်ဆိုတဲ့အဓိပ္ပာယ်ကအဓိပ္ပာယ်တခုရတယ်နော်တန်ဆိုတဲ့စကလုံးကအဓိပ္ပာယ်တခုရတယ်တန်ဆိုတာဘာပြောတာတုံးဆိုလို့ရှိရင်ပေါင်းစပ်မှုကိုပြောတာပေါင်းစပ်ခြင်းကိုတန်လို့ပြောတာဥဆိုတာကဖြစ်ပေါ်လာခြင်းအယဆိုတာအကြောင်းတရားလို့ ပေါင်းဆက်၍ဖြစ်ပေါ်လာခြင်းအကြောင်းတရားလို့ဒီလိုအဓိပ္ပာယ်ရှိတယ်ဒီလိုအဓိပ္ပာယ်ရှိတယ်အဲ့တော့အကြောင်းတရားတွေပေါင်းဆက်လာလို့ရှိရင်ဒုက္ခရဲ့ဖြစ်ကြောင်းတရားကိုသမုဒိယလို့ခေါ်တာတန်တခြားကြောင်းတွေပေါင်းဆက်ပြီးတော့ပါဝင်လာတဲ့အခါမှာဥဆင်းရဲဒုက္ခတွေအယဖြစ်ပေါ်လာခြင်းအကြောင်းတစ်ခုပဲလို့ဒီလိုဆိုလိုတာပေါ့နော်အဲ့ဒါကိုပေါင်းဆက်ပြီးသမုဒိယဆိုလိုတာကတော့ အခြားအကြောင်းတွေပေါင်းစပ်ပြီးတော့ဆင်းရဲဒုက္ခကိုဖြစ်ပေါ်စေတာတဲ့အကြောင်းတရားကိုသမုဒိယလို့ခေါ်တယ်ဆိုလိုတာကတဏှာတစ်ခုတည်းကဒီဒုက္ခကိုဖြစ်စေတာမဟုတ်ဘူးအဝိဇ္ဇာတို့ကံတရားတို့နဲ့ပေါင်းစပ်လိုက်တဲ့အခါမှာသူကဒီဒုက္ခဆိုတဲ့ခုနကအမိုက်ပုံကြီးလို့ယွန်စရာကောင်းပြီးတော့ဘာယရဏာမမပါတဲ့ဘာမှမရှိတဲ့နှစ်သက်မြတ်လို့စရာတွေကင်းတဲ့ ဒုက္ခဆိုတဲ့အရာကိုဟောဒီသမုဒိယဟာဖြစ်စေတယ်လို့သူတို့ဆိုလို့ပေါ့။ကြောင်းတရားတွေပေါင်းစပ်ပြီးဖြစ်တာ။အဲ့ဒါကသမုဒိယရဲ့အဓိပ္ပာယ်။ဟောနောက်တစ်ခါနိရောဓဆိုတာကြတော့ဘာလဲလို့ဆိုရင်နိဆိုတာမရှိဘူးဆိုတဲ့အဓိပ္ပာယ်ကိုရတယ်။ရောဓဆိုတာဘာလို့ဆိုရင်တန်တရာထောင်းအိမ်။အေး တန်တရာထဲမှာတဝဲလဲလဲနေရတဲ့အခါထောင်ကျနေတယ်လို့ပဲလေလွတ်လန်းမှမရှိတာလူဖြစ်လိုက်နတ်ဖြစ်လိုက်တရိစ္ဆာန်ဖြစ်လိုက်နဲ့အပင်ငယ်ကျလိုက်နဲ့လွတ်လန်းမရှိဘူးအဲလွတ်လန်းမရှိတဲ့တန်တရာကြီးကထောင်ကြီးတဲ့ရောက်နေတယ်လို့ပဲအဲ့တော့နိဗ္ဗာန်မှာအဲ့ဒါလိုလောင်ပိတ်ထားတဲ့ထောင်မျိုးမရှိဘူးတဲ့နိရောဓဆိုတဲ့တန်တရာထောင်ကြီးမရှိလို့
อันนี้ถ้าตะคู่กูยောက်เสินနိုင်เนี่ยအကျင့်တရားလို့ဘယ်ငယ်ရှိပါအကျင့်တရားတို့လို့ဆိုအဲ့ဒါသစ္စာ၄ပါးရဲ့အဓိပ္ပာယ်လို့ဒီလိုမှတ်ထားတာเนาะအဲ့ဒီအဓိပ္ပာယ်တွေမှတ်သားထားပြီးတော့ဘုန်းကြီးတို့တွေဒီဗာတိဘုလို့လဲဆိုရင်ဒုက္ခသစ္စာရဲ့သဘောလေးတွေကိုသိအောင်ရှုထောင့်သုံးဖို့ကနေပြီးတော့ကြည့်ရဒုက္ခသစ္စာဆိုတာဘာကိုခေါ်တယ်လဲလို့မေးလို့ရှိရင်အရင်ကြည့်လိုက်ဒုက္
ตมุริยะโลขอเลยตะนาตมุริยะโบวีตรุโหทุโลนี่แหละอาจารย์ดิอาဖြစ်တယ်มูลละเล่แต่อาจารย์ดิอาဖြစ်တယ်ตนาโหตมุริยะโลขอတာကအဘိဓမ္မာနိယသမုရိယလို့ဒီလိုပြောတာ เนาะอภิธรรมนิยตมุริยะตะคู่เนี่ยก็ပြောတာသုတ်တန်နိယပြောမယ်ဆိုရင်ပရိစ္ဆေသမုပ္ပါအနုလောမတစ်ခုလုံးဟာဒုက္ခသမုဒယရဲ့အကြည့်ပဲဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားတွေအကြည့်ပဲနောက်တစ်ခါနိဗ္ဗာန်ကိုဒုက္ခနိရောဓလို့ခေါ်တယ်နိဗ္ဗာန်ရောက်ကြောင်းဘယ်ခင်ရှိပါအကျင့်တရားကိုနိရောဓဂามိနိပฏิဝဒါအရိယသစ္စာလို့ခေါ်တယ်လို့ဟောသစ္စာ၄ပါးရဲ့သဘာဝတရားတွေကို ကိုယ်ကိုယ်တိုင်တိထားဖို့လိုတယ်ပေါ့အဲ့ဒီမှာဘုန်းကြီးတို့တွေရထားတာဘာတွေရထားတော့လို့မေးလို့ရှိရင်ဒုက္ခပဲရထားတာအဲ့ဒီဒုက္ခဟာဘု து ချောင်းရတာလဲလို့မေးလို့ရှိရင်သမုဒယဆိုတဲ့တဏှာကြောင့်ရတာတဏှာတစ်ခုတည်းကထုတ်တာလားလို့ဆိုတော့မဟုတ်ဘူးအဝိဇ္ဇာဆိုတဲ့အမှန်မသိမှုပါတယ်ကံဆိုတဲ့ထုတ်လို့တဲ့အကြောင်းတရားပါတယ်တဏှာဆိုတဲ့တွေ့တာမှုပါတယ် အဲ့ဒီသုံးရကံတို့ကိလေသာတို့ပေါင်းစပ်ပြီးတော့ထုတ်ထားတဲ့အကျိုးတရားလို့ဟောဒုက္ခဒုက္ခကိုထုတ်လို့တန်တရားထဲမှာဖြစ်နေတာဘုန်းကြီးတို့တွေမှာရှိနေတာဘာလဲလို့ပြောမယ်ဆိုရင်ဒုက္ခနဲ့ဒုက္ခသမုဒယနှစ်ခုပဲရှိနေတယ်ဟောဒုက္ခနဲ့ဒုက္ခသမုဒယနှစ်ခုကိုရှိတန်တရားထဲလဲနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဟောဒီပထမသစ္စာနဲ့ဒုတိယသစ္စာသာလင်းရှိနေကြ ဒါဖြင့်နောက်သစ္စာနှစ်ပါးကိုနိဝတိသစ္စာလို့ခေါ်တယ်။တဏှာကထွက်ချင်လို့ရှိရင်နောက်သစ္စာနှစ်ပါးကိုရှိအောင်လုပ်ရမယ်။ဘယ်လိုရှိအောင်လုပ်မလို့ဆိုနိရောဓလို့ဆိုတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်မဂ္ဂလို့ဆိုတဲ့မဂ္ဂင်ရှိပါအကျင့်တရား။ဒါဖြင့်မဂ္ဂင်ရှိပါအကျင့်တရားကဘယ်ထဲမှာပါတော့လို့မေးလို့ရှိရင်ခုနကပြောတဲ့ဒုက္ခတွေကပြန်ရှာရ။နော်။ရုပ်နာခန္ဓာတွေထဲမှာနိ
ตัวนี้ก็ไม่ใช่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 
ตะเนี่ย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 เนี่
ตีนโหลแล้วส่งมาบ่ฮู้ตีนโหลแล้วส่งมาบ่ฮู้ลูกตันเตยอะไรมาตะไว้แล้วแล้วดิโหลสิดิเอ้ดาจังบ่ลูกโอเจนน่ะจังตีจินโหลเย็นลุกขึ้นหยาสุอย่างนัมเบ็ดบาเยจิโหลมังกะเนอเมญสิบ่ลูกเด้อะคุลูกตีดาตันเตยอะก็ลุจ้องหาดาดิโตเรมาโดขะเนตะมุริยะนักขุเวสิเด้อลูกสุดาตัมมาไดฐิเวมังกะเนอเมญยะล่ะมังกะเนอเมญยะล่ะหาบ่จองยาโหลสุอย่าง มันกันเนี่ยอัญญ์ยะนะหาพระเจ้ายาโรสิตัมมาติงคัปปะสุเรมัมมังกังกันตุ้ยตอดะลุอะคุโลเตียาพวยฤทธิ์เลุบิเตียานาเรสุราม Hola, we, yeah,
ပဲဆိုင်ကဈေးတက်တာတွေဓာရတိမှာအသေးချာနော်အဲ့ဒီတွေးပဲတွေးတတ်မလဲစိန်နေရွှေတွေဟုတ်လားဓာတွေပဲတွေးတတ်မှာအဲ့တော့မင်္ဂန်နဲ့အတွေးတွေးတတ်မှာမင်္ဂန်နဲ့အတိညာဆိုတာရမင်္ဂန်နဲ့အတွေးကိုတမတင်ကပါလို့ခေါ်ပြီးတော့မင်္ဂန်နဲ့အတိညာအမြင်ကိုတမတိဋ္ဌိလို့ခေါ်ဟောမဲ့နှစ်ခုအဲ့ဒီနှစ်ခုရဖို့အတွက်မင်္ဂန်နဲ့အတွေးတွေးမှ စကားပြောလို့ရှိရင်လည်းမင်္ဂန်နဲ့စကားပြောတာမို့တမဝါစာပြောပြီးရင်လောက်တာဖြစ်တော့ကြောင့်တမကမ္မန္တအပြောနဲ့အလုံးနဲ့အသက်မွေးတာဖြစ်တော့ကြောင့်တမအာစီဝသီလာပိုင်းဆံရာဒီလိုလားအေးအသက်မွေးဝမ်းကြောင်းလုပ်ပြီဆိုရင်ပြင့်နေလို့မရဘူးတမဝေယမကျိုးစားအထောက်အမဲကျိုးစားအထုတ်ပြီဆိုရင်တတိထားရမယ်တမတတိစိတ်တည်ငြိမ်မှုရအောင်ကျိုးစားရမယ်တမတမာတိဆိုဟောမဂ္ဂင်7ပါးဆိုတော့လိုအပ်ချက်ကိုဖြည့်ပြ
ตะลุงเนี่ยเนี่ยပြောရင်ဘယ်လိုပြောမလို့วิปัสสนาจิตဉ္စင်ကိုจิตน่ะเนาะวิปัสสนาจิตကိုจิตနိုင်လို့ရှင်ဟောဒီမဂ္ဂင်7ပါးပြည့်ပြည့်စုံသွားနိုင်တိလာသောတိလိုက်ခြင်းအပြင်တမဝါစာတမကဝန္တတမအာဇီဝပြည့်စုံသွားပြီวิปัสสนาจิตကိုจิตခြင်းအပြင်တမဒိဋ္ဌိတမသင်္ကပ္ပတမဝါယမတမတတိတမသမာဓိဆိုတာဖြစ်သွားရောအဲ့ဒါလို့ဖြစ်သွားပြီဆိုတော့မှဒုက္ခนิโรธဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်
ตันเนยาวกันนี่ทั่วผู้ด้วยนิวติเทศาโลขอเลยตันเนยาวกันนี่ทั่วผู้ด้วยนิวติเทศาอัธุจายามาเป็นเอ๊ะได้อย่างเดียวเช่นกันดูเราจะไปได้บ่าวเนาะพอเราหัวใจเทศาเตียมาอามากินเส้นเนี่ยเทศาอุตานีอริยเทศาโลขอเลยอริยเทศาไม่ดีเพียงอะไรไม่เพียงผู้ยานอะไรไม่เพียงผู้อริยเพียงก็เลยไม่อยากผู้ตันเนยาวกันเลยไม่รู้ไหนผู้ ถ้าจะโมดูเรื่อยๆตอนนี้เอาการรู้เฉยๆมากินเส้นเนี่ยเรียดเส้นเอาเมียเอาเช่นจะโยกอัธวิจัยมาพิเศษลูกกุศิกุศินั่งลงด้วยบีพอเราหัวใจเดือดสั่นเดียดได้เช่นจะโยกอัธวิจัยมาพิเศษลูกกุศิกุศินั่งลงด้วยบีพอเราหัวใจเดือดสั่นเดียดได้เช่นจะโยกอัธวิจัยมาพิเศษลูกกุศิกุศินั่งลงด้วยบีพอเราหัวใจเดือดสั่นเดียดได้เช่นจะโยกอัธวิจัยมาพิเศษลูกกุศิกุศินั่งลงด้วยบีพอเราหัวใจเดือดสั่นเดียดได้เช่นจะโยกอัธวิจัยมาพิเศษลูกกุศิกุศินั่งลง
Chandajabari. Adwamyaswa. Piyangwa. Chandajabari. Hidayi jam. Tungapsham. Nijanjabari. Hidayi jam. Tungapsham. Nijanjabari. Tessi jamba. Sichanda. Luya sanda pivari. Tessi jamba. Sichanda. Luya sanda pivari. Damodaram biwe dwana vidada vidamu hada. Azravara didivao nivana yantu taro. Damodaran lova dota moa se dokimyo ji e de asego. Biwe dwa wanda shenja tau jaya na jaya gondoja. Vidada vipusanya nokine da se yada hudamyaru di. Damueda bencha vetwin yimetina gedu kinsin luimpyang bimya om bepya agoni. Hondu since medwipsi javazi kundari. Azaramara ojen le kwa najen le kinti jene shindado. Didiva ungilida u buka denginye ya asipsi bitado. Neva na neva uko imurodo. Taro odia chicken se gong winya durozi miado di. Jandu parami sinzin yenemi. Malin bonde sayo do muja vase gong the deep.